င်္ဂလာပါခင်ဗျာမတ်လ17ရက်ကြာသပတေးမနက်ခင်းအတွက်နောက်ဆုံးရသတင်းတွေကိုပြောပါမယ်ကျွန်တော်ဝေဖြူပါဆန္ဒပြသမားတွေကိုမြန်မာစစ်တပ်ကအကြမ်းဖက်ဖြူခွဲနေတာကိုရှုံချကြဖို့ကုလသမဂ္ဂလုံခြုံရေးကောင်စီတွင်သဘောတူမှုရလာပါတယ်မြန်မာစစ်တပ်အနေနဲ့အင်အားကိုအစွမ်းကုန်ထိန်းချုပ်ဖို့တောင်းဆိုမှာဖြစ်တယ်လို့ကုလသမဂ္ဂတန်တမန်အတိုင်းပိုင်းကပြောပါတယ်အဲ့ဒီလုံခြုံရေးကောင်စီဆုံးဖြတ်ချက်မူကြမ်းကိုဗြိတိန်နိုင်ငံကရေးဆွဲတာဖြစ်ပါတယ်မူကြမ်းပါစကလုံးအုံလုံးတချို့အချက်လက်တချို့ကိုတရုတ်ရုရှားအိန္ဒိယနဲ့ဗီယက်နမ်နိုင်ငံတွေကကန့်ကွက်ခဲ့တဲ့အတွက်ဆုံးဖြတ်ချက်တရက်ထွက်လာနိုင်မှုကြံ့ကြာနေခဲ့တာဖြစ်ပါတယ်။လူမျိုးကြီးကောင်စီဝင်နိုင်ငံတွေအားလုံးရဲ့သဘောတူမှုရလာဖို့အတွက်စစ်တပ်ကအာဏာရယူတဲ့လုပ်ရက်ကိုရှုံချတဲ့မူကြမ်းပါစစ်အာဏာသိမ်းမှုဆိုတဲ့စကလုံးမျိုးကိုခြံထားခဲ့ရသလိုအရေးယူရာတွေထပ်ပြီးလှုပ်လာနိုင်တဲ့ဆိုတဲ့ဒလီပေးချင်းချောက်တဲ့အစားသားတွေကိုလည်းဖြုတ်ခဲ့ရတယ်လို့နားလည်ရပါတယ်။စစ်အာဏာသိမ်းမှုဆိုတဲ့ဝေါ်ဟာရအပေါ်မှာတရုတ်ရုရှားအစရှိတဲ့နိုင်ငံတွေကဘာလို့သဘောမတူရတာလဲဆိုတော့ဘူးတော့ရှင်းရှင်းလင်းလင်းမသိရပါဘူးမြို့သမီးတွေလူငယ်တွေအသက်မပြည့်သေးတဲ့သူတွေအပေါင်းဝင်ငင်းငင်းချမ်းချမ်းဆန္ဒပြကြသူတွေပေါ်အကြမ်းဖက်ကင်တွယ်နေတဲ့မြန်မာစစ်တပ်ရဲ့လုပ်ရက်ကိုတော့အခုသဘောတူထားတဲ့ဆုံးဖြတ်ချက်ထဲပြင်းပြင်းထန်ထန်ကန့်ကွက်ရှုံချထားပါလေဒါအပြင်စာနယ်ဇင်းသမားတွေကျန်းမာရေးဝန်ထမ်းတွေနဲ့တခြားလူမှုအဖွဲ့အစည်းအသီးသီးကသူတွေပေါ်ကန့်သက်ပိတ်ပင်နေတာတွေကိုလည်းအင်မတန်စိုးရိမ်နေဆိုပြီးအခုဆုံးဖြတ်ချက်ထဲထည့်သွင်းထားပါတယ်။ဖန်ဆီးထားတဲ့သူတွေအားလုံးကိုချက်ချင်းပြန်လွှတ်ဖို့လည်းတောင်းဆိုပါတယ်။အခုလိုအဖွဲ့ဝင်နိုင်ငံတွေအားလုံးသဘောတူထားတဲ့အချက်လက်အသုံးနှုန်းတွေရလာပြီဖြစ်တဲ့အတွက်ဆုံးဖြတ်ချက်တရအဖြစ်လုံခြုံရေးကောင်စီကတရားဝင်ထုတ်ပြန်မှာဖြစ်ပါတယ်။အမေရိကန်ဗန္ဓာရေးဝန်ကြီးဌာနကမြန်မာအာဏာသိမ်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့သားသမီးတွေဖြစ်တဲ့အောင်ပြည့်စုံနဲ့ခင်သီရီတက်မွန်တို့ပေါ်အရေးယူပိတ်ဆို့မှုတွေချမှတ်လိုက်ပါတယ်။စစ်ကောင်းဆောင်ရဲ့သားသမီးတွေထိန်းချုပ်ထားတဲ့စီးပွားရေးလုပ်ငန်းကုမ္ပဏီ6ခုကိုပါပိတ်မှတ်ထားပိတ်ဆို့တာဖြစ်ပါလေ။ငင်းငင်းစွာဆန္ဒပြသူတွေပေါ်မြန်မာစစ်တပ်ကအကြမ်းဖက်တာဟာဘလို့မှလက်ခံနိုင်မွယ်မရှိဘူးလို့နိုင်ငံရေးချားပိုင်ဆိုင်မှုများကိုထိန်းချုပ်ကင်တွယ်ရေးဌာနရဲ့အကြီးအကဲအန်ဒရီယာဂရက်ကီရဲ့ထုတ်ပြန်ချက်ထဲရေးသားထားပါလေ။အမေရိကန်ကပိတ်ဆို့တဲ့လုပ်ငန်းတွေထဲအောင်ပြည့်စုံပိုင်နေဆိုတဲ့စီးပွားနဲ့ကျန်းမာရေးဝန်ဆောင်မှုဆိုင်ရာ ANM မဟာကုမ္ပဏီနဲ့ခင်တီရီတပ်မုံပိုင်နေဆိုတဲ့ဆောက်လုပ်ရေးကုမ္ပဏီစားတောက်ဆိုင်လုပ်ငန်းနဲ့အားကစားလေ့ကျင့်ရုံတွေအပါအဝင်မီဒီယာထုတ်လုပ်ရေးကုမ္ပဏီလည်းပါဝင်ပါတယ်။တခါအမေရိကန်နဲ့တရုတ်တို့ရဲ့နိုင်ငံခြားရေးမူဝါဒပိုင်းဆိုင်ရာအဓိကပုဂ္ဂိုလ်တွေရှေ့လာမဲ့သတင်းပတ်ထဲတွေ့ဆုံရောက်ဖို့စီစဉ်ထားပါတယ်။မလ18ရက်ကြာသပတေးနေ့အမေရိကန်အလက်စကာပြည်နယ်တွေကအကြီးဆုံးမြို့ Anchorage မှာတွေ့ကြမှာဖြစ်ပါတယ်။အမေရိကန်ဘက်ကနိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကင်နဲ့အတူသမ္မတဂျိုးဘိုင်ဒန်ရဲ့လုံခြုံရေးဆိုင်ရာအကြံပေးဂျက်ဆိုလိုဗန်လည်းရှိနေမှာဖြစ်ပါတယ်။တရုတ်ဘက်ကတော့တရုတ်ကွန်မြူနစ်ပါတီရဲ့နိုင်ငံခြားရေးရာဘိုးကော်မရှင်အကြီးအကဲရန်ကျက်ချီနဲ့နိုင်ငံခြားရေးဝန်ကြီးဝမ်ယီတို့အလက်စကာတွေ့ဆုံပွဲကိုလာမယ်လို့နားလည်ရပါတယ်။ဒါဟာသမ္မတဘိုင်ဒန်လက်ထက်နှစ်နိုင်ငံအစ်စ်မြင့်ဆုံးအရာရှိတွေရဲ့တွေ့ဆုံပွဲဖြစ်ပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးဘလင်ကင်ကကာကွယ်ရေးဝန်ကြီးလွိုက်အော့စတင်နဲ့အတူသွားမယ်။ဂျပန်တောင်ကိုရီးယားခီးစဉ်ကအပြန်အလက်စကာကိုဝင်ပြီးတရုတ်အစိုးရအရာရှိတွေနဲ့တွေ့တာဖြစ်ပါလေမြန်မာပြည်မှာဆက်အနာသိမ်းခံရတဲ့ဖြစ်ရပ်ကိုတရုတ်အနေနဲ့လဲကန့်ကွက်ဖို့ဝင်းကြီးဘလင်ကင်ကဖိအားပေးနေပါလေတခါတရုတ်နိုင်ငံသားကြီးဝင်းကြီးဝမ်ယီကလည်းမြန်မာရေးနဲ့ပတ်သက်ပြီးအကြံပြုချက်၃ရပ်ဆိုပြီးလုံးလုံးလက်လက်မှာပဲပြောထားပါလေအဓိကကတော့တရုတ်အနေနဲ့မြန်မာပြည်ထဲလက်ရှိအခြေအနေတင်းမာနေတာတွေကိုရှော့ချနိုင်အောင်ပြည်သဘောဆောင်တဲ့အခမ်းကဏ္ဍကနေပါဝင်လို့ရဲဆိုပြီးကျောင်းဝင်ဆွေးနွေးပေးလို့တဲ့သဘောဝင်းကြီးဝမ်ကပြောထားပါလေတရုတ်အမေရိကန်နှစ်နိုင်ငံရဲ့နိုင်ငံသားရေးဆိုင်ရာထိပ်တန်းပုဂ္ဂိုလ်တွေတွေ့ဆုံကြတဲ့အခါ Indo Pacific ဒေသတော်အားတည်ငြိမ်ရေးနဲ့အတူမြန်မာအရေးနဲ့တဘာတွေပါဝင်လာနိုင်တယ်လို့အကဲခတ်တွေကပြောနေကြပါတယ်။မြန်မာပြည်တွင်းကိုကြည့်ရင်တော့ဆန္ဒပြသူတွေကိုနေရာအနှံ့စစ်ကောင်စီကအင်အားသုံးဖြုတ်ခွဲနေနေဖြစ်ပေမဲ့မြန်မာပြည်သူတွေနောက်တွန့်မသွားဘဲစစ်အာဏာသိမ်းမှုကိုလက်သက်မခံကြံ့ကြံ့ခံအန်တုနေကြဆဲဖြစ်ပါလေ။ရန်ကုန်မှာမနေ့ကအချိန်နှင်းအရှုပ်ထွေးဆုံးဖြစ်ခဲ့တဲ့နေရာတွေမြောက်ဥကလာပေါဝင်ပါလေမြောက်ဥကလာကန်တာယာတပိတ်ကိုပြစ်ခတ်ဖြုတ်ခွဲခဲ့ပါလေလူတွေຢာနဲ့ချီပြီးတော့လဲဖန်ခံခဲ့ရတယ်လို့အဲဒီကလာတဲ့သတင်းတွေကဆိုပါတယ်ဖန်ထားတဲ့သူတွေကိုထိမ့်သိမ့်ထားတဲ့အောင်မင်္ဂလာအဝေးပြေးကာယီကွင်းရှိ
Setiap wina mah luar itu wujud jangan malay. Eri luar itu jaga biang wang tangan itu, tangan biang yubi luar itu cukup kuat pun. Yang kami sini American penyumbang penjual luar cukup dia tip sikit malay. Jika senyum ni malu, yang ni baik mah cina suing moya, suci tema ni gaya malay. Tengah tu leh jang ni leh supi sekarang si baga lalu leh dan cerita ni lagi orang ni malay. ตอนนั้นกูหลังจากนี้มาหนักใจด้วยตัวเองรู้สึกไม่ไอ้รู้ตอนนั้นเจ้ามือจะเก็บเช็คให้ร้านสุราโก้บีบีซีอินเนี่ยตีเส้นตีมาพิมพ์ให้มาบ้างอย่างนั้นพอหลังนี้เมื่อเราเล่นบ่าวเอง สัญญาเนี่ยก็เล่นไม่มาเล่นกันเอ๋ยยานเนี่ยชี้ชัดทับไปลูนี่ยังก็ดีกว่าเป็นสุดท้ายเลยอินวิโก้เจนจะกลับเพื่อนใครนะวันนี้ชาวพิลาเรียบลูกเขยบีลูกจะโชว์กูเลยยังเนี่ยพันสีตัวเลยลูกเมื่อไรเนี่ยนี่ดูเดียวก็ตัวมีเงินจงจุยอะไรกูบีบีซีกูเปล่าเลยแกยังปีเนี่ยมีรอรวยกว่ามาเลยสนับสนุนกูไม่อยู่บนเรือราวาจีอยู่เนี่ยพิคเคปพิคเคปมาเลยลูกชาวยาวเลยเพื่อนขังเงียบมาเลยการเรียนสังเกตุกูเลยเล่นกันไม่พิเศษเกี่ยวเลย อะไรมาพี่จะแค่อะไรจังกูเลยจุดจังเงี้ยเลยไรก็ได้ด่างเงี้ยนั่งวิ่งปีมงอ่ะบีบีซีก็กลุ่มเปียวว่าเลยจมารุตอนนั้นวิ่งตอนนั้นชอบจมารุก็มาแล้วไอ้ยามยาจมารุหลังจากที่ดีวันนี้ใช่ไหมหลังจากที่เทปที่จุดว่าไล่จีเลยยังอยู่บนนี้ไล่จีเลยไล่ปีก่อนจมารุจีนเนี่ยอยู่บนกูตั้งนานแล้ววะเนาะที่ลูกสู้สู้เลยอ่ะหลังจากที่มาวิ่งจีนเนี่ยลูกสู้เลยยีเดนเนี่ยแค่หน้าวะเนาะ ก็เช่นปีนี้วุ้นเองมีจีน่ามาส่งเองสนับสนุนมาเรื่องกูกูกาเวโฮยาตรงนี้ได้ไงกูลบไปรู้สูบีแต่มันลงเงินลงได้ลงอยู่เนี่ยนี่เองสี่นิ้วแค่วันเลย ยุติจีจักรก็ยาจ่อลูกยงงานนี่ลูกคนนี้เอาพันขังเงียดูแล้วเลยก็มาชี้เนี่ยงูเลยสกังสีเนี่ยแล้วนักการจะพูดเรื่องไรล่ะวะเลยตัวพันยี่นี่เลยกูเอาเรื่องสุดดูกูมาช่วยเลยค่ะเอ็งมาชี้นี่เลยกูเอาเรื่องกูเนี่ยนักต้องยกกูพันบีพิสิรุเลยเป็นตัวเลยลูกสบายเลยกูเอาเรื่องยิ้มมาพิสิรุเปล่าละก็ อ้วนเลยเองนะเขาไปแล้วอ้วนเลยเองมาลูกจะมาลูกมีเบลอะไรจ้ะอ้วนเลยชิลาลูกมีเบลจะมาชิวุลูกตัวเลยลูกอ้าเด็กนั่นแต่ที่นี่ลูกโมบอลิชาจริงรู้ว่าเด็กลูกมีเบลอ่ะอ่าในตัวเองชาเบลอากงลงชาเบลอ่ะวันละบาทเลยเบลอ่ะไม่ติงตัวไปเลยด้วยค่ะแต่โอ้ใช่ทั้งลูกได้ค่ะอ่าเด็กเองชาด้วยว่าลูกว่าเลยว่าเป็นสีเดียวไอ้ลูกได้เป็นสีเดียวอากงลงติงตัวเลยอากงมาจะมาอากูทับบงมีเลย ถ้าบ่งดาวเนี่ยถ้าบ่งมาเป็นไรเดอถ้าบ่งดาวเนี่ยถ้าบ่งมาจะมาเอามาถึงเกมชิลูมาเป็นไรผู้อะไรอย่างเงี้ยไอ้เสียงมุกได้เบียดซีเบียจะรอไอ้วันนี้โชว์ได้ฮาริบอไอ้เสียงเบียดซีเดียกงเต้นตัวเลยพันนาดีเองอ่ะตัวไม่มาเตียวตัวไม่มาเตียวเหรอลูกจะมาเตียวเหรอโอ้กูเตียวเหรอพันตัวกูเตียวเหรอสู้บางตัวยาวเตียวก็รอคนนั้นมาเปลี่ยนหลุดหลาเลยลูกเดียวเลยจะข้าพันข้างเงียบีเปลี่ยนหลุดหลาเลยกูพิจิตรกูยืนงาน
ကျွန်တော်ကဘာမှမပြောဘူးကြီးငါကွာတဲ့ဒါတွေကကိုတယောက်ကလူပိုင်နာမဟုတ်ဘူးတဲ့။ညာချစ်တယ်လို့ချင်းနေလိုက်ရင်ဒါဘာမှပြဿနာလည်းမဖြစ်ဘူးတဲ့။ခုလိုလောက်တော့ဘုံမိသားစုဒုက္ခရောက်တာတဲ့။လူလက်တာဝင်နေတရားတော့လောက်ပြရတယ်တဲ့။အဲ့လိုပဲပြောလိုက်။ကောင်းမှုမဟုတ်ပဲအဲ့လိုပဲပြောလိုက်တာ။
BBC Printer Miakamia, Nasonia the Renego, BBC Burmese.com, Internet website Malay, Chinese Vinny, Tensor Penny Valley. Facebook, YouTube, Instagram, Lulu, Social Media Platform Muso Malay, BBC Myanmar Vine Shinny Valley. BBC Gossap Doluye, BBC Burmese@gmail.com, email with Hippa People Nanya Valley.